ကထိန်ဥမောရဏတရားနာယူကြရအောင်နော်မိနစ်40လောက်တော့ချိန်ရမှာတခါကြီးဥညာဝင်းတို့ဓမ္မကြီးတော်များများတို့လည်းကထိန်တရားနာဖို့အရန်သင့်ဖြစ်နေမယ်လို့ထင်ပါတယ်ဟုတ်လားကိုဗစ်ကာလအခြေအနေရကုသိုလ်ကောင်းမှုကိုအစဉ်ပြေတယ်လို့ပဲပြုကြရတာ။ဘာပဲဖြစ်ဖြစ်ကုသိုလ်ဆိုတာကိုယ်စိတ်ထဲမှာမုံမြတ်တဲ့သဘောလေးမြင့်မြတ်တဲ့သဘောလေးဖြူစင်တန့်ရှင်းတဲ့သဘောလေးဖြစ်သွားတာကိုကုသိုလ်လို့ပြောတာ။တော့ဒီလိုအခြေအနေလေးနဲ့ပဲကိုယ်စိတ်ကိုဖြူစင်တန့်ရှင်းအောင်မြင့်မြတ်အောင်ကောင်းမွန်အောင်ထားနိုင်နေဆိုရင်လည်းပဲဒါကုသိုလ်ရတာပါပဲเนาะအဲ့တော့ခုဘုံဘုံတို့တစ္ဆာရွှေစီကြောင်းတိုင်းမှာစကိုင်းမြို့တစ္ဆာရွှေစီကြောင်းတိုင်းမှာသိန်း30လောက်အကုန်ကြခံပြီးတော့လှူဒန်းထားကြတဲ့ကထိန်လှူတော်မင်္ဂလာအနုမောဒနာတရားစကားနိုင်ဝဲကြော်ကြော်လောက်နိုင်ယူမှတ်သားကြเนาะတခြားတခြားယဉ်နီးတဲ့တရားကိုမြတ်နိုးတဲ့လိုင်းမော်ကနေတရားနာနေတဲ့လူတွေလည်းပဲအထိုက်လျောက်ရှိပါလိမ့်မယ်ဟုတ်လားအဲ့တော့အားလုံးကိုရည်ရွယ်ပြီးတော့ကထိန်ဥမောဒနာတရားဘုံဘုံတို့ဟောပါမယ်ဒီနေ့သာသနာတော်နှစ်2564ခုကောဇာတကြီး1382ခုတဇောင်မုံလာဇာ9ရက်27ရက်17လ2020မင်္ဂလာရှိတဲ့နန္ဒခင်ခါကာလမှာစကိုင်းတိုင်းဒေသကြီးစကိုင်းမြို့ရွှေမောင်ရက်ကွက်တစ္ဆာရွှေစီကျောင်းတိုင်းမှာသတင်းသုံးတော်မူကြတဲ့တန်ခါတော်ရှင်မြတ်များအလုံးတန်ခါကုန်ကိုရည်ရွယ်ပြီးတော့ရန်ကုန်မြို့ရှင်းပိုင်မယံကုန်းမှာနေထိုင်ကြတဲ့ကထိန်ဒါယကာတက္ကရာကြီးဥညာဝဲကထိန်ဒါယကာမှာတက္ကမကြီးတော်မြတ်မြတ်မောင်နှမတစုတို့ကကထိန်အလှတော်မင်္ဂလာဖြစ်မြောက်အောင်လှူဒန်းကြတယ်အဲ့တော့ကထိန်ဥမောဒနာတရားအနေနဲ့ကထိန်တက္ကရာတော်မှာများရောအလုံးတရားတော်မြတ်ကိုနာယူကြည်ညိုကြတဲ့တရားဓမ္မတွေရောနိုင်ဝဲကြော်ကြော်လောက်အာယုံစိုက်ပြီးတော့နာယူကြရအဲ့တော့ဒီနေရာမှာကထိန်တရားဆိုတာကတော့သူ့ကိုတည်တံ့ဟောလိုက်လို့ရှိရင်ဒီအချိန်လေးအတွင်းမှာကျန်တဲ့တရားစကားကိုပြောဖို့အချိန်ရမှာမဟုတ်အဲ့တော့သူ့ကိုတော့အနှစ်ချုပ်ကလေးလောက်ပဲဘုံဘုံတို့ပြောပါမယ်နော်တကယ်တမ်းကထိန်ခင်းနေဆိုတာဘာကုသိုလ်ဖြစ်လဲလို့မေးရင်ဒါနကုသိုလ်ဖြစ်တယ်ပေါ့ဒီလူသာတဏ္ဍကိုအကြောင်းပြုပြီးတော့သီလစောင့်တည်ကြတယ်ကိုယ်စိတ်ထဲမှာဘဝခန္ဓာရဲ့အကြောင်းကိုမှန်မှန်ကန်ကန်သိအောင်စူးစမ်းအထုတ်ဖြစ်သွားတယ်ဆိုရင်လေဘာဝနာကောင်းမှုတွေလည်းဖြစ်ရတယ်ပေါ့အထူးသဖြင့်တော့ကထိန်ခင်းနေဆိုတာဒါနကုသိုလ်ပြုတာပါပဲသို့တော့ तू ကနည်းနည်းလေးထူးနေတာကကျန်တဲ့ဒါနနဲ့မတူပဲနဲ့ဒီကထိန်ကိုကထိန်သင်္ကန်းကိုအလှူခံပြီးတော့ကထိန်ခင်းကြတယ်ဆိုလို့ရှိရင်တန်ခါတော်ရှင်မြတ်တွေကကထိန်အာနိသင်ဆိုတာကိုရတယ်ကထိန်အာနိသင်ရတော့ဘာဖြစ်တုံးဆိုတော့ထိုက်တဲ့နဲ့ဝီနီးသိခါဖို့ကလေးတွေကိုလူငင်းချမ်းသာဝင်ရတယ်လို့တာမန်လူတွေနားလည်အောင်ပြောရရင်တော့အဲ့လိုပဲပြောရမှာเนาะအဲ့တော့ဘုံဘုံတို့အနှစ်ချုပ်ရရင်တော့တန်ဃာကိုပို့ပြီးတော့ချမ်းသာစေတယ်ပေါ့ပစ္စည်းဝိထုလူလို့เนาะပစ္စည်းဝိထုကိုအကြောင်းပြုပြီးတော့ချမ်းသာရတာကတစ်မျိုးကထိန်လူဖြစ်တဲ့အတွက်ကြောင့်ကထိန်အာနိသင်ရတော်မူရတဲ့တန်ဃာတော်ရှင်မြတ်များထိုက်တဲ့ဝိနည်းသိက္ခာပုဒ်တွေနဲ့ပတ်သက်ပြီးတော့
လွတ်လွတ်လပ်လပ်ချမ်းချမ်းသာသာနေခွင့်ရတာကတစ်မျိုးပေါ့နော်ဒါလေးကကထိန်အလှူမှာနည်းနည်းလေးကျန်တဲ့အလှူနဲ့မတူတဲ့ထူခြားချက်လေးတစ်ခုပေါ့နော်အဲ့ဒါသူက၅မျိုးတောင်ရှိတယ်အဲ့ဒါကိုအသေးစိတ်ပြောနေလို့ရှိရင်ကျန်တဲ့ဘုန်းဘုန်းတို့ပြောခြင်းနဲ့တရားစကားလေးတွေပြောဖို့အချိန်မရမှာဆိုလို့မပြောတော့ပါဘူးဒါလည်းပဲမပြောခြင်းရဲ့အကြောင်းကအခုကထိန်ခင်းကြတဲ့တရားဓမ္မတွေလည်းပဲကထိန်ကခဏခဏခင်းမှုနေကြတယ်ပြီးတော့သူတို့ကကထိန်တွေကိုလည်းလိုက်ပြီးတော့ကထိန်တရားတွေကလည်းနာကြတော့ဒီအကြောင်းအရာ၅မျိုးကကြာဘူးနာဝရှိနေကြတယ်ပေါ့နော်အဲဒါကြောင့်မို့လို့အားလုံးနဲ့ပတ်သက်နေတဲ့နော်ကျန်တဲ့ချိန်တွေမှာလည်းပဲလှူကြတန်းကြနော်လှူကြတန်းကြအုံးမဲ့လူခဲ့ကြတန်းခဲ့ကြပြီးသားလည်းဖြစ်တဲ့နော်ပုံကိုယ်တွေဖြစ်တဲ့အတွက်ကြောင့်အားလုံးနဲ့ပတ်သက်ဆက်ဆက်တဲ့နော်ဒါနတရားကိုပဲဒါဒီနေ့နည်းနည်းဘုံဘုံတို့ပြောပါမယ်နော်ဒါနတရားအဲ့တော့ဒါနဆိုတာကုသိုလ်ကောင်းမှုတွေထဲမှာအခြေခံကြတဲ့ဟိုပါရမီရှုတော်ကကြည့်မယ်ဆိုလို့ရှိရင်မြင့်မြတ်တဲ့လုပ်ငန်းစဉ်ရှုတော်ကကြည့်မယ်ဆိုလို့ရှိရင်ပထမအဦးဆုံးပါရမီအနေနဲ့မြတ်စွာဘုရားမြင်တော်မူခဲ့တဲ့သူတော်အောင်တရားတစ်မျိုးပေါ့နော်သူမိသားရှင်ရဲ့အသေးကဖျားဖြစ်ကိုပြုတ်တဲ့ပါရမီတရားတွေကိုဉာဏ်တော်ကြီးနဲ့ရှာတဲ့အခါမှာပထမအဦးဆုံးဘာတွေ့လဲဆိုတော့ဒါနပါရမီကိုတွေ့နော်ရှင်တုံးကဖျားဖြစ်အောင်ကျင့်သွားကြတဲ့ဖျားလောင်းသူတော်ကောင်းကြီးတွေဘယ်တော့မှမစွန့်ခဲ့တဲ့အလွန်မှပြောင်းစင်းနေတဲ့သူတော်ကောင်းကြီးတွေဖိုးဦးနေအောင်သွားထားတဲ့ပထမအဦးဆုံးလမ်းကြောင်းကြီးပေါ့ဒါနာကောင်းမှုဆိုတာမိမိရဲ့အစွမ်းစားကြောင်းရရှိထားတဲ့မိမိပိုင်တဲ့ဥစ္စာပစ္စည်းပေါ့အဓိကအဲ့ဒါကိုတပားသူတွေချမ်းသာပါစေဆိုတဲ့မုံမြတ်တဲ့စိတ်နဲ့ဝေတယ်မြတယ်ပေးတယ်ကမ်းတယ်လှူတယ်တန်းတယ်ဒါဒါနာပေါ့နော်လုံးဝအပြစ်ကင်းတဲ့ကောင်းကျိုးချမ်းသာကိုဖြစ်စေတတ်တဲ့တဘာဝတရားကြီးတစ်မျိုးပေါ့တဏ္ဍာကောင်းမှုဆိုရယ်ဒါကြောင့်မြတ်စွာဘုရားကသူတော်ကောင်းတွေအလုံးမမျက်နှာပြီးတော့တန်ဖိုးထားကြတဲ့ဥစ္စာပစ္စည်းကြီးခုနှစ်မျိုးထဲမှာလည်းပဲစာကဆိုတဲ့နာမည်နဲ့ဒီဒါနကိုထည့်သွင်းပြီးတော့ဟောခဲ့တာနော်ပါရမီ7ပါးထဲမှာတော့နံပါတ်1ပါရမီနေရာမှာတောင်သူကယူထားတာပေါ့နော်သူတော်ကောင်းတွေမျက်နှာတဲ့ဥစ္စာပစ္စည်းကြီးခုနှစ်မျိုးထဲမှာကြတော့ဒါနဆိုတဲ့နာမည်နဲ့ဟောတာတော့မဟုတ်ဘူး။ဘယ်လိုဟောတော့စာကဆိုတဲ့နာမည်နဲ့ဟော။တတ္တာတီလဟိရိဥဒ္ဒဘသုတ္တစာကပညာ။ထိုက်တဲ့ပါဠိရေးလိုက်စားကြတဲ့တရားဝါဒနာပါကြတဲ့ပုဂ္ဂိုလ်တွေဆိုရင်ဒီခုနှစ်မျိုးကိုကြားဘူးနားဝရှိပြီးသားနော်။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့သဗ္ဗညုတဉာဏ်ကိုယုံကြည်တာ။သူတော်ကောင်းတရားရဲ့စွန့်ရည်တတ္တိတွေကိုယုံကြည်တာ။အထူးသဖြင့်အရိယာတန်ဃာတော်တို့ရဲ့ဂုံကိုယုံကြည်တာကိုယ်စေတနာရဲ့စွန့်ရည်တတ္တိဖြစ်တဲ့ကံကံရဲ့အကျိုးကိုယုံကြည်တာဆိုပြီးတော့ယုံကြည်မှုတတ္တတရားသူဒီနံပါတ်1ဥစ္စာပစ္စည်းပေါ့တံပိုးဖြတ်လို့မရတဲ့သူထက်ပိုးပြီးတော့မြင့်မြတ်တဲ့ကုသိုလ်ကောင်းမှုဒီဟုသောဥစ္စာဒဏတို့ဖြင့်ပိုးမှုပြီးတော့ကြွယ်ဝသွားစေနိုင်တဲ့အခြေခံကြတဲ့ဥစ္စာပစ္စည်းတတ္တာတရားဆိုတာယုံကြည်မှုရှိလို့ရှိရင်ကျန်တဲ့မြင့်မြတ်တဲ့ကောင်းမှုတွေဟာဆင်ဆက်မပြတ်သူကဖြစ်ပေါ်ခွင့်ရသွားတယ်လို့ဆိုရမယ်ကုသိုလ်ကောင်းမှုတွေမြင်မှရင်မြင်မှသလောက်အဲ့ဒီကုသိုလ်ကောင်းမှုတို့ကြောင့်ဖြစ်လာတဲ့ချမ်းသာဒုက္ခနောက်ဆုံးနိဗ္ဗာန်တန်ရောက်ခရီးပေါက်တည်အထိကုသိုလ်ကောင်းမှုတို့မှတဆင့်ချမ်းသာဒုက္ခတွေကိုသွားတဲ့နေရာမှာအဲ့ဒီတတ္တာတရားဆိုတဲ့ယုံကြည်မှုတွန်းအားနဲ့သွားတာဒါကြောင့်ဥစ္စာပစ္စည်းကြီးခုနှစ်မျိုးထဲမှာတရားတရားကိုရှေ့ဆုံးထားတာပဲနော်တတ္တာတဲ့ပြီးတော့ဒုတိယအရေးကြီးတာပေါင်းဆိုတော့သီလတဲ့ဟောနော်ကိုယ့်ရဲ့ကိုယ်ကျင့်တရားကဖြူရှင်တန်ရှင်းမှကျင့်တဲ့ကုသိုလ်ကောင်းမှုတွေကိုစူးစမ်းအထောက်တဲ့နေရာမှာနော်အခြေခံကောင်းတာပေါ့နောက်ကြောင်းအေးရတယ်ပေါ့တာမန်လူငယ်တွေနားလည်အောင်ပြောရလို့ရှိရင်ကိုယ့်ကကိုယ်ကျင့်သီလဖြူရှင်တယ်ဆိုလို့ရှိရင်ရှေ့ဆက်ပြီးတော့တမာရီပညာလုပ်ငန်းတွေကိုလုပ်တဲ့နေရာမှာနောက်ဆန်တင်းစရာမလိုတော့ဒ
ဒါကြောင့်မြတ်စွာဘုရားသီလကိုမြေကြီးနဲ့တူတယ်လို့ဟောတာနော်တိပင်းနေမှန်သမျှမြေကြီးကိုအမိပြုတ်ပြီးတော့မြေကြီးကိုပုံမှာပဲရက်တည်ပြီးတော့ကြီးပွားကြရတယ်ရှင်သန်ကြရတယ်အဲ့ဒါလိုပဲသူတော်ကောင်းတရားမှန်သမျှဟာသီလဆိုတဲ့မြေကြီးပုံမှာပဲမှီတွယ်ပြီးတော့ရှင်သန်ကြရတာကြီးထွားကြရတာအဲ့လောက်အရေးပါတယ်ဒါကြောင့်ယုံကြည်မှုပြီးရင်ဒုတိယမြောက်လိုက်လာတာပါတော့သီလတဲ့ဒါကြောင့်သူတော်ကောင်းကြီးတွေဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေကနော်ဒါတန်ဖိုးရှိတဲ့ဥစ္စာပစ္စည်းပဲတတ္တဝါကိုချမ်းသာစေတဲ့နေရာမှာသူတို့ကိုမှီတဲ့အရာမရှိဘူးဆိုတဲ့အမြင်ပေါ့နော်တတ္တာသီလပြီးတော့ဘာလို့ဟီဒီဩဒပမကောင်းမှုအကုသိုလ်တွေနဲ့ပတ်သက်ပြီးတော့ကြွားပြောရတွေးရမှာကိုရှိတ်ထဲမှာရှက်ရွံ့တဲ့သဘောဟီဒီမကောင်းမှုရဲ့အကျိုးဆက်တွေကိုမြင်ပြီးတော့ဩပစ္စုပန်တန်တရားနှစ်ဖြာသောဒုက္ခတွေကိုဖန်တီးတတ်တဲ့အရာ၏မိမိသူတစ်ပါးနှစ်ဦးသားအကျိုးမဲ့တွေကိုဖြစ်ပွားသွားစေတတ်တဲ့အရာ၏လို့မကောင်းမှုရဲ့အကျိုးဆက်ကိုမြင်ပြီးတော့မကောင်းမှုကိုပြုရမှာပြောရမှာတွေးရမှာစိတ်ထဲမှာကြောက်ရွံ့နေထိတ်လန့်နေအဲ့ဒါပါတော့ဩတ္တပဒါအခြေခံလေးတွေနော်ဟိရိဩတ္တပအာကောင်းလို့ရှိရင် तू ကမကောင်းမှုကနေတဖြည်းဖြည်းတန်ရှင်းစင်ကြဲလာမကောင်းမှုတန်ရှင်းစင်ကြဲလာတယ်ဆိုလို့ရှိရင် तू ကမကောင်းမှုကြောင့်ဖြစ်မဲ့ဒုက္ခတွေကလည်းတဖြည်းဖြည်းနဲ့ဝေးသွားတာတော်လူတယောက်ကောင်းကျင်တယ်ဆိုလို့ရှိရင်အခြေခံအဖြစ်ယုံကြည်မှုရှိရမယ်ကိုကျင့်သီလဖြူရှင်ရမယ်နောက်တစ်ဆင့်တက်လာတယ်ပါတော့မကောင်းတာမှန်သမျှကိုစိတ်ထဲမှာပြောဝပြူဝတွေးရမှာကိုရှက်တဲ့သဘောကြောက်တဲ့သဘောအရှက်အကြောက်ရှိရမယ်နောက်ကျန်တာကိုရှက်တာကြောက်တာမဟုတ်လူကြားတဲ့တော့အမှားကိုရှက်တာကြောက်တာပဲအဲ့ဒါမျိုးမဟုတ်ဘူးနော်အကုသိုလ်အမှုတွေရဲ့ပုံမှာယုံညံ့တဲ့အမှုတွေရဲ့ပုံမှာရှက်တာကြောက်တာဟုတ်လားဟိဒီဩတ္တပါတယ်ပြီးတော့ပါလာတော့သူတားတယ်ဟောအရေးကြီးတာလေးတွေကိုရသော်ဘုရားနော်အစီအစဉ်တကြပြောသွားတယ်လို့ဆိုနိုင်တယ်နော်ကိုကချမ်းသာမှုကိုရှာပွေတဲ့နေရာမှာအရာရာကိုယ့်ရဲ့ကိုယ်ပိုင်ဉာဏ်နဲ့သိနိုင်တာမဟုတ်ဘူးပြောရလို့ရှိရင်ဘုံဘုံတို့သိထားတဲ့အသိဉာဏ်တွေဟာမြတ်စွာဘုရားအမှုပြုတဲ့သူတော်ကောင်းကြီးတွေသိသွားလို့ပြောသွားတဲ့ဇကားတွေကိုပဲကြားပြီးတော့နားထောင်ပြီးတော့သိကြတာကြီးပဲပြောရင်သူများစီကရတာကြီးပဲဟုတ်တယ်မဟုတ်လားအကြအမြင်ပေါ့နော်အဲ့ဒါလည်းပဲကြံတဲ့လောဘဒေါသကိုဖြစ်စေတတ်တဲ့သိစရာတွေသိတာကြားစရာတွေကြားတာမြင်စရာတွေမြင်တာဆိုတာတန်ဖိုးရှိတာမဟုတ်ဘူး။ဒါဒီနေရာမှာသုတဆိုတာကိုဘဟုဆိုတဲ့စကားလုံးနဲ့တွဲပြီးတော့ဘဟုသုတအသိအမြင်တွေများလိုက်တာအကြအမြင်တွေများလိုက်တာတချို့တန်ဖိုးထားပြီးတော့ပြောကြတာ။ဒါပေမဲ့ဘဟုသုတတိုင်းတန်ဖိုးရှိတာမဟုတ်ဘူး။အများစုဘဟုသုတတွေကလောဘဒေါသမောဟကိုငြိမ်းစေတာမဟုတ်ဘူးလောဘဒေါသမောဟကိုကြီးထွားသွားစေတာပဲများဟုတ်လားလောဘဒေါသမောဟကိုငြိမ်းသွားစေတဲ့စိတ်နှလုံးကိုအေးချမ်းသွားစေတဲ့ဘ ഹു တုတ္တမျိုးမှသာလင်တန်ဖိုးရှိတယ်အဲ့တော့အဲ့လိုဘ ഹു တုတ္တဆိုတာဘလို့ဘ ഹു တုတ္တတုံးဆိုတော့လူရင်းပြောရရင်မြတ်စွာဘုရားရှင်ကိုရမေကြီးဟောကြားတော်မူခဲ့တဲ့ဒုက္ခငြိမ်းချမ်းသာချမ်းနိလန်အစစ်ဖြစ်တဲ့တရားဒေသနာတွေပဲတရားဒေသနာတွေကိုသိရင်သိသလောက်ဒီလူဟာကိုယ့်ရဲ့ရှေ့ရေးမှာချမ်းသာအောင်ဆောင်ရွက်တတ်တယ်။ပြစ္ဆုတ်ပံမှာလည်းငြင်းအေးအောင်နေတတ်တယ်။ဟုတ်လား။ဒါကြောင့်သူ့ရဲ့တန်ဖိုးကလည်းဖျက်လို့မရဘူးနော်။တတ္တာသီလဟိရိဩတ္တပသုတ္တတဲ့။ဟောအခြေခံလေးပေါ့နော်။ဟောပြီးတော့ပါလာတော့ဆိုတော့စာကားတဲ့။အခုပြောနေတာလေအဲ့ဒါလေးနော်။စာကားဆိုတာဘာတော့စွန့်လွတ်နိုင်တဲ့သဘော။ဟုတ်လား။စွန့်လွတ်နိုင်တဲ့သဘော။ဥစ္စာပစ္စည်းကိုစွန့်လွတ်တာရှိတယ်အခွင့်အရေးကိုစွန့်လွတ်တာရှိတယ်ဟုတ်လားအဲနောက်ဆုံးအဆင့်အမြင့်ဆုံးစာကတော့စိတ်ကိုညှဉ်းနှွမ်းစေတဲ့ပူလောင်စေတဲ့ကိလေသာတရားတွေကိုစွန့်လွတ်နိုင်တဲ့သဘောပေါ့။သူကတော့အဆင့်အမြင့်ဆုံးစွန့်လွတ်မှုနော်အဲ့ဒီစွန့်လွတ်မှုကလည်းပဲစွန့်လွတ်နိုင်ရင်စွန့်လွတ်နိုင်တဲ့လောက်စိတ်နှလုံးကိုလွတ်လပ်ပေါ်ပါစေတယ်ချမ်းသာစေတယ်ငြိမ်းအေးစေတယ်ဒါကြောင့်မို့လို့စွန့်လွတ်မှုကိုလည်းပဲသူတော်ကောင်းတွေမြတ်တို့ရဲ့ဥစ္စာပစ္စည်းကြီးတွေထဲမှာထည့်သွင်းပြီးဟောတာ။အဲ့ဒါဒီကနေ့ကတိန်တာကတမတွေနောက်ပြုတ်လုကြတဲ့အမှုဟာသူတော်ကောင်းဥစ္စာခုနှစ်မျိုးရှိတော့ကကြည့်မယ်ဆိုလို့ရှိရင်ဘယ်ထဲမှာအကျုံးဝင်နေတုံးဆိုတော့စာကားဆိုတဲ့ဥစ္စာပစ္စည်းထဲမှာအကျုံးဝင်နေဟုတ်လားနောက်ဆုံးဥစ္စာပစ္စည်းရပါတယ်တော့ပညာတဲ့ဟုတ်လားပညာဆိုတာတဘာဝတရားတွေရဲ့အကြောင်းကိုမှန်မှန်ကန်ကန်သိမြင်နားလည်တဲ့သဘောအထူးသဖြင့်ကိုယ်ဘဝရဲ့အကြောင်းကိုယ်ခန္ဓာရဲ့အကြောင်းနော်ဘာတွေဘလို့ဖြစ်နေတာတုံးအခုဖြစ်နေတာဘာတွေကိုအကြောင်းပြုတော့ဖြစ်နေတာတုံးဘလို့တွေဖြစ်နေတာတုံးလို့ဒီဖြစ်နေတဲ့သဘာဝတရားတွေရဲ့အနေအထားကိုမှန်မှန်ကန်ကန်သိဟုတ်လားအနေစာဒုက္ခအနတ္တကိုသိတာတစ္ဆာလေးပါးကိုသိတာလို့
အနှစ်ချုပ်လွယ်လွယ်ပြောရရင်တော့အဲ့လိုပြောရမှာနော်။ဘာတွေပဲဖြစ်နေဖြစ်နေမြင်ခြင်းကြားခြင်းနမ်းရှုခြင်းစားတော့ခြင်းတွေးထီခြင်းတွေးကြံခြင်းနော်ဒီ6မျိုးဖြစ်နေတာကိုဘဝလို့ပြောတာဟုတ်လား။အဲ့ဒီဖြစ်ပေါ်နေတဲ့ဘဝရဲ့အနေအထားမှန်ကဖြစ်ပြီးရင်မရှိတော့တဲ့သဘောပဲဒါအမှန်တရားပဲ။ညင်းလို့ကိုမရ။အထိုက်တဲ့ညံကလေးနဲ့နော်သတိလေးထားပြီးတော့ကြည့်မယ်ဆိုရင်တောင်တရားကိုရှင်းရှင်းလင်းလင်းသိနိုင်တယ်။ဟုတ်တယ်မို့လား။မြင်ရတာလည်းမြင်ပြီးပြီးနောက်ထပ်အစ်စ်ထက်မြင်ရက်တည်နေတာမဟုတ်ဘူးစုပ်ကိုင်းထားလို့မရဘူး။ကြားရတာလည်းကြားပြီးပြီးနောက်ထပ်ထက်ကြားထက်ကြားတာရောတည်မြဲနေတာတည်မြဲမနေဘူးသွားတာပဲ။အဲ့ဒါလိုပဲအနံ့ရတယ်စားတယ်တောက်တယ်တွေးတယ်ထီတယ်တွေးတယ်ကြံတယ်အချိန်နဲ့မျှဘုံဘုံတို့ရဲ့ခန္ဓာမှာနော်အာယုန်နေနဲ့ဓာရတွေနဲ့တိုက်တိုင်းတိုက်တိုင်းနော်အစ်စ်အစ်စ်သဘာဝတရားတွေဟာဒလဇက်ဖြစ်နေတာပေါ့နော်အဲ့ဒီဖြစ်ပေါ်နေတာကိုပဲဘာလို့ခေါ်တော့ဘဝလို့ခေါ်တာအဲ့ဒီဖြစ်ပေါ်နေတဲ့ဘဝဟာနော်ဖြစ်ပြီးရင်မရှိတော့တဲ့သဘောပျောက်ကွယ်သွားတဲ့သဘောဒါအလွန်မှထင်ရှားတယ်ပေါ့နော်ဒါပေမဲ့ဒါလည်းပဲတတိရှိတယ်ဉာဏ်ရှိတယ်ဆိုမှသာလေထင်ရှားနိုင်တာ ਉਹ တတိမရှိဘူးတွေ့ခြင်းရတွေ့ပြီးတော့ကိုယ်စိတ်ကူးခြင်းရကူးပြီးတော့အာဒီပေါက်လို့ပဲစားစိတ်ကိုဖြစ်တယ်လို့ထားပြီးတော့ကျုံဟာကြမ်းအာယုန်နေနဲ့နေသွားမယ်ဆိုတော့ဒီအနေအဆကိုသိဖို့ဟာဝေးကြီးဟုတ်လားဘလို့မှမသိနိုင်ဘူးဟုတ်လားသူပြည့်ညက်တွေနဲ့ပဲနေမှာလေဘသူဘဝဆိုတဲ့အမြင်နေနဲ့နေမှာဘာဖြစ်တယ်ဘာဖြစ်ခဲ့တယ်ဘာဖြစ်ချင်တယ်ဆိုတဲ့အတိတ်တွေအနာဂတ်တွေနဲ့ပဲနေနေတာဟုတ်လားဖြစ်ချင်းပြည့်ချင်းအနေအဆကိုသိခြင်းသူကအတိတ်တွေအနာဂတ်တွေမှာနေလို့မရဘူးပြည့်ညက်တွေမှာနေလို့မရဘူးဒီစိတ်ကိုပြည့်ညက်မှာကျက်စားနေတဲ့နေရာနဲ့ပရမတ္ထဘက်ကိုရောက်အောင်ဆွဲထုတ်နိုင်ဖို့လိုတယ်အတိတ်အနာဂတ်ကိုကျက်စားနေရနေပြီးတော့ပြစ္ဆုတ်ပံမှာချထားပေးနိုင်ဖို့လိုတယ်အဲ့ဒါမှသာလျှင်ဒီအနေအဆကိုသိနိုင်อ๋อผิดมีไม่ရှိတော့ပါလားဘာလေးပဲဖြစ်ဖြစ်ဖြစ်မီမရှိတော့ပါလားလို့တိလို့ရှိရင်ဖြစ်ချင်းတရားတွေမှာကောင်းတာလည်းမထင်ရှားဘူးဆိုးတာလည်းမထင်ရှားဘူးဟုတ်လားဒီဖြစ်ချင်းပြည့်ချင်းကိုမသိဘူးဘုံဘုံတော့ပုဂ္ဂိုလ်တ ত্ত্ব ဝါဆိုတဲ့အမြင်နဲ့ပြည့်ညက်တွေနဲ့ပဲနေမယ်ဆိုလို့ရှိရင်တခုဖြစ်လာတယ်ဖြစ်လာတယ်လို့မသိဘူးဘသူဘဝဆိုတဲ့အသည့်ပဲရှိတယ်စိတ်တိုင်းကြတယ်မကြတယ်ဆိုတဲ့အသည့်ပဲရှိတယ်ကောင်းတယ်ဆိုးတယ်ဆိုတဲ့အသည့်ပဲရှိတယ်အဲ့တော့ကောင်းတယ်ထင်ရင်လောဘဖြစ်တယ်ဆိုးတယ်ထင်ရင်ဒေါသဖြစ်တယ်ဒီတိုင်းသွားတယ်ဟုတ်လားအဲ့ဒါကိုအဲ့ဒီလိုအခြေအနေရနေပြီးတော့လွတ်မြောက်ဖို့အတွက်စိတ်ကိုပြည့်စုံပံမှာထားဖို့နော်စိတ်ကိုပရမတ္ထအာယုံပေါ်မှာထားဖို့ဘုမုန်းတို့သတိပဋ္ဌာန်နိလန်းကိုအသုံးပြုပြီးတော့ကြိုးစားမယ်ဆိုလို့ရှိရင်ဖြစ်ပြီးရင်မရှိတော့ဘူးဆိုတာလေးကိုသိနိုင်တယ်ဟုတ်လားအဲ့လိုသိလို့ရှိရင်ကောင်းခြင်းဆိုးခြင်းရနေပြီးတော့သူကသူ့ထက်ပိုးပြီးတော့လေးနဲ့တဲ့မတီးမြဲခြင်းကိုဘာဖြစ်သွားတယ်မြင်သွားတာမတီးမြဲခြင်းကိုမြင်သွားတဲ့အခါကျတော့သူကလောဘဒေါသလာလို့မရဘူးရှေ့ဆက်ပြီးတော့ तू ကဉာဏ်ပညာဘက်ကိုပဲဥတည်ပြီးတော့သွားတာပါနော်ဘာတွေဖြစ်လို့မှမတည်မြဲတဲ့အတွက်ကြောင့်ဘယ်ဖြစ်ချင်းတရားမှာကောင်းမွန်တဲ့သဘောမဟုတ်ဘူးလို့ဒုက္ခသဘောကိုတဖြည်းဖြည်းနဲ့နားလည်မယ်ဟုတ်လားတကယ်တကယ်စဉ်းစားကြည့်ရင်ဒီအနေအဆကိုသိမြင်သိမြင်သလောက်တန်ဖိုးမဲ့တဲ့သဘာဝတွေပဲစဉ်ဆက်မပြတ်ဖြစ်ပေါ်နေတာလို့အနတ္တသဘောကိုလည်းသိနိုင်တယ်နောက်ဆုံးဖြစ်ချင်းတရားဟာဒုက္ခလွယ်လို့ဘာမှဖြစ်နေတာမရှိဘူးနော်ဒုက္ခမေဝါဟိတံဗောဓိဒုက္ခတေတတိဝေတိသနိညာတရာဒုက္ခတံဗောဓိနိညာဒုက္ခနိရောဇတိတဲ့အလွန်ကောင်းတဲ့ဒေသနာလေးဒုက္ခတွေပဲဖြစ်နေတာဒုက္ခတွေပဲချုပ်သွားတာဒုက္ခကလွဲလို့တခြားဖြစ်နေတာဘာမှမရှိဘူးဒုက္ခကလွဲလို့တခြားချုပ်သွားတာလည်းဘာမှမရှိဘူးလို့အလွန်ညံထက်တဲ့ဒါဝရှိတာဘိက္ခုနီမှာပြောခဲ့တဲ့စကားလေးပေါ့နော်အဲ့လိုသစ္စာလေးပါးပုံများပဋိဝေဒအစင်ရောက်အောင်တည်သွားမယ်ဆိုလို့ရှိရင်ဘာဖြစ်သွားပြီတော့နော်ဒုက္ခချုပ်ငြိမ်းရာလမ်းကြောင်းမဟုတ်ဘူးရောက်သွားပြီနော်အလွန်ဆုံးကာမဘုံမှာခုနှစ်ဘဝပဲနေပြီးရင် तू ကဒုက္ခဆက်ငြိမ်းရမှာသိမ်းရမှာဒါပညာရဲ့သဘောတွေကိုပြောနေတာဟုတ်လားအဲ့တော့မြတ်စွာဘုရားကဉာဏ်ရှိတဲ့လူတွေအလွန်မှတန်ဖိုးထားတဲ့ဥစ္စာပစ္စည်းဆိုတာဒီလိုအကြီးအသေးတွေကိုပြောတာလို့ခုနှစ်မျိုးထုတ်ပြီးတော့ပြခဲ့တယ်ဒါတွေကစိတ်ဝင်စားတတ်မယ်ပင်ကိုဉာဏ်ရှိမယ်ဆိုရင်အလွန်မှတန်ဖိုးထားစရာကောင်းတဲ့ဒေသနာတွေပေါ့ဟုတ်လားတတ္တာသီလဟိရိဩတ္တပသုဒ္ဓစာကပညာအဲ့ဒီဥစ္စာပစ္စည်းကြီးခုနှစ်မျိုးထဲမှာတော့6ခုမြောက်နေရာမှာလိုက်နေတဲ့ဥစ္စာပါတော့စာကတဲ့ဒါဒါနနဲ့မကင်းကြတဲ့ပုဂ္ဂိုလ်တိုင်းအထူးသဖြင့်ဒါဒီကနေ့ကထိန်ခင်းကြတဲ့တခါကြီးဒီမကြီးများဝမ်းသာဖို့အတွက်ဩဖျားမှုရှိတဲ့သူတော်ကောင်းကြီးတွေတန်ဖိုးထားတဲ့ဥစ္စာပစ္စည်းကိုယ်တန်တံမှာတော့တည်တန်းအောင်ကြီးပွားအောင်ငါတို့စူးစားနေတာရှာဖွေးနေတာစုဆောင်းနေတာလို့ဒါလေးကိုမြင်စေချင်တာဟုတ်လားတကယ်လို့သာဘုံဘုံတို့ကဒီဥစ္စာပစ္စည်းတွေကိုပိုင်ဆိုင်မယ်ဆိုလို့ရှိရင်ဘာပြောတော့။နော်ယတ္တဧတိဒနာအဋ္ဌိအဋ္ဌိယာပုရိသတ္တဝါအတ္တလိဒေါတိတံအာဟုအမောကံတတ္တစီဝိတံ
ဒီဥစ္စာပြည့်စုံခုနှစ်မျိုးပါရင်တော့ဒီလိုကတော့မဆင်းရဲတော့မနှွမ်းပါတော့ချမ်းသာကြွယ်ဝတော့ပုဂ္ဂိုလ်တယောက်ဖြစ်သွားပြီလို့ဆိုရမယ်တဲ့အမောကတတ္တဇီဝိတာသူ့ရဲ့အသက်ရှင်သန်ခြင်းဟာလည်းပဲတန်ဖိုးရှိသောအကျိုးရှိသောရှင်သန်ခြင်းဖြစ်တယ်အချီးနီးအကျိုးမဲ့ဘဝမှာရှင်သန်နေတဲ့လူတယောက်မဟုတ်ဘူးလို့လည်းဆိုရမယ်တဲ့အဲ့လိုတောင်ချီးမွမ်းသွားတာဟုတ်လားချမ်းသာတဲ့လူတယောက်ဘဝမှာအတိပဲရှိရှိအသက်ရှင်သန်နေတဲ့လူတယောက်ဖြစ်တယ်လို့ဒီလိုမျိုးမြတ်စွာဘုရားကနော်ချီးမွမ်းသွားတာပေါ့ဟုတ်လားဒါကြောင့်မို့လို့နော်ဒီဒါနာတရားနဲ့ပတ်သက်ပြီးတော့ဒါလေးကိုဘုန်းဘုရားအခြေခံပြောပြတာနော်ဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေစုဆောင်းစင်းတဲ့ဥစ္စာပစ္စည်းကြီးခုနှစ်မျိုးထဲမှာဒါနာကလည်းတစ်ခုအပါဝင်ဖြစ်နေတယ်ဆိုတာလေးကိုစဉ်းစားရမှာနော်ဒါနာနဲ့ပတ်သက်ပြီးတော့ပြောမယ်ဆိုလို့ရှိရင်အမြဲတမ်းစဉ်းစားသင့်တဲ့အကြောင်းအရာတူတူလေးတစ်ခုဒါလူတိုင်းစွဲသင့်တယ်ပေါ့ဘုန်းဘုရားဒါနာလို့ပြောလိုက်ရင်အဲ့ဒီအကြောင်းအရာလေးကကောင်းလေကိုမကြမကြရောက်လာအဲ့ဒါဘာလဲဆိုတော့ဒါနရဲ့အကျိုးပေးကိုတတ္တဝါတွေဟာငါဖျားလောက်တာတိကြမယ်ဆိုလို့ရှိရင်မပေးဘဲနဲ့ဘယ်တော့မှစားမှာမဟုတ်ဘူးတဲ့သူတို့ရဲ့စိတ်နှလုံးကိုလည်းပဲနှမျောဝန်တိုခြင်းဆိုတဲ့မစ္စရိယတရားလည်းဘယ်တော့မှဖုံးလွှမ်းနေမှာမဟုတ်ဘူးတဲ့အခုတော့တတ္တဝါတွေဟာငါဖျားတိသလောက်ဒါနရဲ့အကျိုးကိုမတိကြတဲ့အတွက်ကြောင့်မပေးဘဲနဲ့လည်းစားနိုင်ကြတယ်သူတို့ရဲ့စိတ်နှလုံးကိုနှမျောဝန်တိုခြင်းဆိုတဲ့မစ္စရိယအညီအကျေးဖုံးလွှမ်းတာကိုလည်းခံနေကြရတယ်တဲ့ဘလောက်ကောင်းတော့ဟုတ်လားအေဝံစီဘိက္ခုေတတ္တာဇာနေယောဒါနတံဝိဘာကတဝိဘာကံယထာဇာနာမိနောနတ်အတ္တတဝဘုံစီယောနတ်စနေတံမေရှိတမလံစိတ်တံပရိယဒါယတိတ်ထေရတယ်ဒါမျိုးဆိုပါပြမူရင်းစကားလေးပေါ့နော်ငါတိသလောက်သာဒါနရဲ့အကျိုးပေးကိုဟောဒီတတဝါတွေတိကြမယ်ဆိုလို့ရှိရင်နတ်အတ္တတဝဘုံစီရတယ်နာအတ္တတဝဘုံစည်းယုံနော်မပေးဘဲနဲ့စားမှာမဟုတ်နော်မေရှိရမလန်စိတ်တံပရိယာဒါယတိတ်ထေရနော်သူတို့ရဲ့စိတ်နှလုံးကိုလည်းပဲနှမျိုးဝင်တူခြင်းဆိုတဲ့မေရှိရအညစ်အကြေးဟာလည်းဖုံးလွှမ်းနေမှာမဟုတ်အတော်တတဝါတွေဆိုတာတော့လောဘဒေါသမောဟပဲဖုံးလွှမ်းပြီးတော့နေကြတာများလေတော့နော်ဒါနရဲ့ကောင်းကျိုးချမ်းသာကိုဖြစ်စေတဲ့အမှန်တရားကြီးကိုလည်းပဲဩဘုရားသိတဲ့လောက်ပဲသိနိုင်မလို့ဟုတ်လားမြတ်စွာဘုရားပြောခဲ့တာလေးလောက်တောင်မှလေလာမသိနိုင်မှာဟုတ်လားဒါကြောင့်မို့လို့တော့ဒါနလို့ပြောလိုက်ရင်ဒီဒေသနာလေးကိုအမှတ်ရစေခြင်း ਨੇ ဩဘုရားအလောက်တောင်ဟောခဲ့တာဟုတ်လားအဲ့တော့ဘုရားကဘလောက်ပဲဟောဟောတတ္တဝါတွေကတော့ဘုရားသိတဲ့လောက်ကတော့မသိနိုင်ဒါလည်းပဲသိကြတယ်เนาะဘုရားသိတဲ့လောက်မသိနိုင်ပေမဲ့လို့မြတ်စွာဘုရားဟောပြတဲ့လောက်ကတော့လေလာမယ်ဆိုလို့ရှိရင်မြတ်စွာဘုရားစကားလုံးတွေကိုအကြောင်းပြုပြီးတော့မသိနိုင်ဘူးလားသိနိုင်တယ်อืมအဲ့ဒါနဲ့ပတ်သက်ပြီးတော့ကိုကြာဘူးနာဝများတဲ့အကြောင်းအရာလေးတစ်ခုနည်းနည်းပြောခြင်းကြာဘူးနာဝများတဲ့အကြောင်းအရာဖြစ်ပေမလို့လည်းပဲထပ်ပြီးတော့ဟိုနားထောင်သင့်တဲ့အကြောင်းအရာတစ်ခုပေါ့နော်အောင်ဆိုဘုံမတို့စိတ်တရားတန်ဖိုးရှိတာတွေအများကြီးကြားခဲ့ဘူးတာပဲလေပြီးတော့ဘာဖြစ်သွားလဲမဲဒါပဲမိမိပျောက်ပျောက်ဆိုအဲဟုတ်လားမိုံနေမကောင်နောက်ပိုင်းကျတော့ဘာဖြစ်သွားပျောက်တောင်ပျောက်သွားဟုတ်လားပြန်ပြောတဲ့အခါမှာတောင်ငါကြားခဲ့ဘူးသလားတောင်မသိဘူးလို့အဲ့ဒီအဆင့်ထိရအောင်တချို့ဆိုဘာဖြစ်တော့ပျောက်သွားတာနော်ဒီအကြောင်းအရာလေးနားထောင်စရာအလွန်ကောင်းတယ်အကျဉ်းမြင့်လေးပဲဦးဇင်းပြောပြပါနဲ့နော်မှတ်သားစရာကောင်းတဲ့အဓိပ္ပာယ်လေးတွေကိုပဲဦးစားပေးပြီးတော့ပြောချင်တာမြတ်စွာဘုရားလက်ထက်ကကောသလမင်းကြီးရဲ့တမီသူမနာဆိုတာရှိတယ်သူကအရိယာသူတော်ကောင်းအဲ့ဒါတနေ့တော့မြတ်စွာဘုရားကြီးသွားပြီးတော့သူကဒါနနဲ့ပတ်သက်တဲ့မေခွန်းတစ်ခုသွားပြီးတော့မေးလျှောက်တယ်မြတ်စွာဘုရားတဲ့ဒါနပြုတဲ့လူနဲ့မပြုတဲ့လူနော်တူနိုင်မလားတဲ့နော်နှက်ဖြစ်ကြပြီဒါနပြုတဲ့လူနဲ့မပြုတဲ့လူနှက်ဖြစ်ကြပြီဆိုရင်အဲ့ဒီနှက်နှစ်ယောက်တူနိုင်မလားလူဖြစ်ကြပြီဆိုရင်အဲ့ဒီလူနှစ်ယောက်တူနိုင်မလားယဟန်ဖြစ်ကြပြီဆိုရင်အဲ့ဒီယဟန်နှစ်ပါးတူနိုင်မလားတဲ့အနှစ်သာရလေးကမိကုံးကအဲ့ဒါပဲနော်ဒါနရှိတဲ့လူနဲ့မရှိတဲ့လူပို့ပြီးတော့ကြည်ကြပြန့်ပြန့်ပြောတာဒါနရှိတဲ့တတ္တဝါနဲ့ဒါနမရှိတဲ့တတ္တဝါတူနိုင်မလားလို့မေးတာဘာလို့ तू ကဒီမိကုံးကိုမေးရတာတုံးဆိုတော့ तू မှမိကုံးမေးเสียအကြောင်းလေးရလဲရှိတယ်အဲ့ဒါက तू ကကောသလမင်းကြီးကနော်အသက်ကြီးမှตาလေးတယောက်မွေးတာရှိတယ်အဲ့ဒီตาလေးနဲ့ဖြိုင်းတူလောက်ပဲအဲ့ဒီตาလေးကိုထိန်းချောင်းနဲ့အထိန်းတော်ကလည်းตาလေးတယောက်မွေးတာရှိအဲကလေးချင်းချင်းဆိုတော့မတိမ်မရင်လေးဆိုတော့အဲ့ဒီအထင်းတော်ကဘင်းရဲ့သားကိုထင်းချောင်းရင်းနဲ့သူ့သားလေးလဲခေါ်လာတာပေါ့နော်အဲ့တော့အဲ့ဒီကလေးနှစ်ယောက်
အရွယ်တူလေးဆိုတော့အတူတူပဲတိတ်ထားဒါဒီဟိုဘက်ကဘုရင်သားကတော့နော်တန်ဖိုးရှိတဲ့ယတနာပခက်နယ်နေမှာပေါ့ဒီဘက်ကအထင်းတော်ရဲ့သားကတော့နော်အဲ့လိုမျိုးပဲဟုတ်ပါမလို့သူကတော့ထိုက်တဲ့တဲ့လောက်ပေါ့အဝတ်ကလေးအနီးလေးနဲ့နေမှာပေါ့ဟုတ်လားအဲ့ဒီလိုကလေးနှစ်ယောက်တိတ်ထားတဲ့အချိန်မှာကလေးနှစ်ယောက်ကဘူးမှမရှိတဲ့အချိန်နော်အလုံးအထင်းတော်တွေဘာတွေမေ့လျော့နေတဲ့အချိန်မှာကလေးနှစ်ယောက်ကစကားပြောတယ်တဲ့အဲ့ဒီကလေးနှစ်ယောက်ပြောတဲ့စကားကိုဒီသူမနာမင်းသမီးကအကလေးတွေဘလို့မျက်နေလဲမသိဘူးသူ့မောင်လေးသွားကြည့်တာပေါ့နော်ဘလို့မျက်နေလဲမသိဘူးသွားကြည့်တဲ့အချိန်မှာအဲ့ဒီစကားပြောတဲ့ကြားတော့သူကအံ့ဩပြီးတော့ရှစ်ဆက်မသွားဘဲနဲ့တကားဘောက်ကနေရက်ပြီးတော့တာတာလေးနားထောင်လေးနှစ်ယောက်ကဘာပြောနေလို့ဆိုတော့သူကကောသလကတ္တပမြတ်စွာဘုရားလက်ထက်ကတငယ်ချင်းယဟန်နှစ်ပါးပေါ့တပါးဒါနာကောင်းမှုဝါသနာပါတယ်တပါးကဒါနာကောင်းမှုဝါသနာပါကိုတောင်သူများလူမှစားရတာသူများပေးဖို့သိမ့်ဝင်လာဘူးပေါ့သူရဲ့အယူဆဟုတ်လားဟိုတပါးကတော့အဲ့လိုမဟုတ်သူကအရှိမြင်တယ်အာဒီဘွားတင်အာထုတ်လို့ရဟန္တာဖြစ်ရင်တော့တော်တော်ရှိပါရဲ့အဲ့လိုလည်းမသေးကြဘူးမသေးကြတော့တန်တရာခီးကိုသွားတဲ့နေရာမှာနော်ဒီပေကန်းစွန့်ကြဲခြင်းစွန့်လွတ်ခြင်းဆိုတဲ့စိတ်ရဲ့အယီအသွေးကိုတော့ငါရအောင်ယူမယ်အဲ့တော့ကိုကပေးခြင်းနဲ့ဆိုရင်တော့ပေးတရားတော့တကယ်တမ်းကတော့ရှိတာပဲဟုတ်လားနေရာလေးဖယ်ပေးမယ်ဆိုတော့နေရာအလူဖြစ်တယ်နော်ရေခတ်လူမယ်ဆိုရင်တော့ရေလူဖြစ်တယ်ဒါကတော့လူတိုင်းနားတော့လဲတာပဲဟုတ်လားဒါပြတကယ်လက်တွေ့ကြတော့တော့တိတ်ပြီးတော့မလောက်ကြဘူးเนาะရှိမှလှူနိုင်မယ်ပဲထင်ကြတာပေါ့ဟုတ်လားတကယ်ကိုယ့်စိတ်ကသူများကိုချမ်းသာသွားစေခြင်းလို့เนาะပံ့ပိုးပေးတဲ့သဘောလေးပဲเนาะဒါကြောင့်သင်္ခါတရားအနေနဲ့မြတ်စွာဘုရားဟောတာပေါ့ဒါနဆိုတာလောကကိုချီးမြှောက်ခြင်းတစ်မျိုးပေါ့เนาะကိုယ့်ထက်ရှိတဲ့လူကိုလည်းကိုယ်ကပေးခြင်းပေးလို့မရဘူးလားပေးရကိုယ့်ရှိတာလေးစေနာလေးမုံမမြတ်မြတ်နဲ့ gain သုံးပါစေဆွဲပါစေပေးလို့ရတာပေါ့အဲ့တော့ယဟန်ဖြစ်လို့သူများလှူတာပဲရတာကြီးကိုကလှူနေလို့မဖြစ်ဘူးဆိုတာမျိုးတော့မဟုတ်သေးဘူးအဲ့ဒါလည်းပဲနမားတဲ့အမာယွန်းတစ်ခုပေါ့နော်အဲ့တော့အယူအဆတွေကမတူတဲ့အခါကျတော့ကိုယူကိုမြင်တဲ့အတိုင်းလူတွေကလည်းပဲကျင့်သုံးကြတာပေါ့နော်အဲ့တော့ကိုယ်တန်တရားမှာကို့အတွက်အထောက်အပံ့ဖြစ်စေမဲ့ကောင်းမြတ်တဲ့အလုပ်ကိုဘာလေးပဲရရလုပ်မယ်ဒီအမြင်ပေါ့ဟိုကတော့မဟုတ်ဘူးသူကတော့တရားပဲအထုတ်မယ်ဟုတ်လားတဏ္ဍာကောင်းမှုရဟန်းအနေနဲ့တိတ်မဆိုင်ဘူးဆိုတဲ့အမြင်မျိုးနဲ့တူပါရဲ့ဟုတ်လားအဲ့တော့အနှစ်ချုပ်ပြီးတော့ပြောရတော့အဲ့ဒီရဟန်းတစ်ပါးပြန်တော်မူတဲ့အခါကျတော့နတ်ဖြစ်ကြတယ်တဲ့ဟိုရန်ကလည်းသီလရှိတဲ့အခါကျတော့ကျုံညံ့တဲ့ဘဝကိုတော့ရောက်မသွားဘူးဟုတ်လားအဲ့ဒီနတ်ဘဝကနေတည်တဲ့အခါကျတော့အခုကောသလမင်းကြီးရဲ့တာလာဖြစ်တည်တဲ့ဒါနာကောင်းမှုပါတဲ့ရန်ကဟုတ်လားဒါနာကောင်းမှုမပါတဲ့ရန်ကအထင်းတော်ရဲ့တာလာဖြစ်တည်တဲ့ဒါဒါနာကောင်းမှုကနေပြီးတော့နော်ခွဲချင်းဝေပန်လိုက်တဲ့သဘောလို့ဆိုနိုင်တာပေါ့ဟုတ်လားအဲ့ဒီကျတော့သူကဘာပြောလို့ဆိုတော့ဘင်းရဲ့တာဖြစ်တဲ့မင်းသားလေးကကလေးလေးကမင်းငါပြောသားပဲပေါ့ဒါနာကောင်းမှုပြုပါဆိုတော့မပြုမင်းအခုအထင်းတော်သားဖြစ်ပြီအပြစ်တင်တာပေါ့နော်အဲ့တော့ဟိုကလေးကလည်းပဲစာရိပေတေသင်လာတာပညာရှိယဟန်တပါးဘွားလာတာဆိုတော့သူပြောတာတော့ငုံခံနေတာတော့မဟုတ်ဘူးသူကလည်းပဲမင်းဒါနာကောင်းမှုပါတော့ရှင်မင်းသားဖြစ်တော်လည်းပဲနော်ပထဝီအာဘောတေဇောဝါယောဓာတ်ကြီးလေးပါးပဲဖြစ်နေတာပေါ့နော်ငါဆင်းရဲသားသားဖြစ်တော်လည်းပထဝီအာဘောတေဇောဝါယောဓာတ်ကြီးလေးပါးပဲဖြစ်တယ်ဘာမှထူတာမဟုတ်ဘူးမင်းရဲ့အဲ့ဒီရွှေပခက်ငွေပခက်ဆိုတာလေဓာတ်ကြီးလေးပါပဲဟုတ်လားငါအောင်မှရှိတဲ့အနှီးစုပ်လေးအဝတ်စုပ်လေးကလည်းဓာတ်ကြီးလေးပါပဲဘာမှထူတာမဟုတ်ဘူးဘယ်သူမှတော့ခံတော့မခံဘူးပေါ့နော်အဲ့ဒါကိုဒီသူမနာမင်းသမီးကကြားတဲ့ခါကျတော့အလွန်အံ့ဩတယ်ပေါ့ဟဲ့စကားပြောတဲ့အရွယ်လည်းမဟုတ်ဘူးနော်ဒါပေမဲ့ဘယင်ကြီးကိုလည်းသွားပြီးတော့မရှောက်ရဲဘူးကောသလဘယင်ကြီးကညာခတ်ထိုင်နိုင်တော်နေဒါလေးတွေဘလူးလေးတွေတရေလေးတွေမြန်ပူနေသလားဆိုတော့တတ်ပြင်အခက်ပေါ့အဲ့တော့တလောကလုံးမှာเนาะအတိဆုံးအမြင်ဆုံးဖြစ်တော်မူတယ်မြတ်စွာဘုရားရှိနေတာပဲငါမြတ်စွာဘုရားကိုသွားလျှောက်မယ်ဆိုပြီးတော့အဲ့ဒီအကြောင်းကိုခံပြီးတော့မြတ်စွာဘုရားဒီကိုလာပြီးတော့လျှောက်တယ်ဟုတ်လားဒါနပါတဲ့ပုဂ္ဂိုလ်နဲ့ဒါနမပါတဲ့ပုဂ္ဂိုလ်เนาะဘဝတန်တရားဖြစ်ကြပြီဆိုတော့အဲ့ဒီတရားဟာနှစ်ယောက်ဟာတူနိုင်သလားဒီမေကောအဲ့တော့မြတ်စွာဘုရားရှင်းရှင်းလေးပဲဖြေလိုက်ပါတယ်မတူနိုင်ဘူးတဲ့မတူနိုင်ဘူးဆိုတာကိုအဲ့ဒီမင်းသမီးကိုတွေ့တွေ့ခဲ့တာပဲဒါမြတ်စွာဘုရားအတိပြုချက်ကိုသူကယူခြင်းနေတာပေါ့နော်အဲ့ဒီမှာမြတ်စွာဘုရားသူ့မနာတဲ့ဒါနပါတဲ့တတ္တဝါနဲ့ဒါနမပါတဲ့တတ္တဝါနတ်ဖြစ်ကြပြီဆိုရင်လည်းမတူဘူးတဲ့ဒါနပါတဲ့နတ်ကနော်အာယုဝနဒုက္ခဗလာအာဓိပတိရတဲ့ငါးမျိုးဒါနမပါတဲ့နတ်ထက်ပါတယ်တဲ့အာယုဝနဒုက္ခဗလာဟုတ်လားလိုက်ကနေနားထောင်နေတကကြီးအသေးချာမှတ်ဟုတ်လားအာယုဝနဒုက္ခဗလာအာယုဆိုတာတက်တန်းပေါ့နော်နေခွင့်ပေါ့ဟုတ်လားဒီတက်တန်းကလည်းတန်ဖိုးရှိတာပဲပြောရရင်လောကီလူကသူတန်ဖိုးရှိဆုံးပဲနေချင်းနေတာပဲလေဘယ်သူမှမသေးခြင်းဘူး
နတ်ကလည်းနတ်ဘဝနေခြင်းမှာပဲလူကလည်းလူဘဝနေခြင်းမှာလဲအဲတိရိစ္ဆာန်မလဲတိရိစ္ဆာန်ဘဝနေခြင်းသာပဲဒီတက်တန်းလေးကိုဘာလို့ဘယ်သူမှအဆုံးမသတ်ခြင်းနေခြင်းနဲ့ရောက်ရဘဝမှာပျော်တယ်ဖြစ်ရခန္ဓာကိုနှစ်သက်တယ်ဟုတ်လားဒါစိတ်ရဲ့လူရင်ဆန္ဒတွေတဲကအကြီးမားဆုံးလူရင်ဆန္ဒလို့တော့ဘုရားထင်တယ်နေခြင်းနဲ့ဘယ်ဘဝလေးပဲဖြစ်ဖြစ်နေခြင်းနဲ့ဟုတ်လားအယုတ်ဆိုးဆိုးပစ္စည်းမွဲမွဲဘလို့ပဲဖြစ်နေနေခြင်းနဲ့မသေးခြင်းဘူးဟုတ်တယ်မဟုတ်လားအဲအဲ့ဒီနေခြင်းနဲ့ဆိုတဲ့ဒီအသက်ကိုနော်ဒါနပါတဲ့ပုဂ္ဂိုလ်ကပါတော့ပိုးပြီးတော့ကြာကြာနေရမယ်အာယုတဲ့ဝန်းနာတဲ့လှကျင်နေဟောအချိန်ကလိုအပ်ချက်တွေနော်ဒါလူတိုင်းညင်းလို့မရဘူးနော်အာယုဝန်းနာအကျေပြောရင်တော့တရားရှိတော့မှာပဲအချိန်အသိမရှိတော့နော်အာယုဝန်းနာပြီးတော့ပါတော့ဒုက္ခတဲ့ချမ်းသာခြင်းမျိုးမျိုးကိုယ်ကြီးချမ်းသာခြင်းစိတ်ကြီးချမ်းသာခြင်းအထူးသဖြင့်စိတ်ရဲ့ချမ်းသာခြင်းကတော့ပုတိကကြတော့နော်အာယုဝန်းနာဒုက္ခဗလတဲ့ကိုအားညံအားစိတ်အားအားရှိဟုတ်လားခန္ဓာကိုယ်ကလည်းအားရှိမှเนาะစိတ်ကလည်းအားရှိမှเนาะအဲ့ဒီအားရှိမှ तू ကအားနဲ့လှုပ်ရမယ့်အလုပ်တွေကိုတွင်းကြအောင်လုပ်နိုင်တာဟုတ်လားအားမရှိတာနဲ့အားရှိတာနဲ့အများကြီးကွာခြားရအောင်ရှုတော့အမျိုးမျိုးနဲ့ကြည့်တတ်ပါစေဟုတ်လားအာယုဝဏဒုက္ခဗလတဲ့ပြီးတော့ပါနော်အာဓိပတိရတဲ့အာဓိပတိရဆိုတော့ तू အစိုးတရားရှိတာကိုပြောတာဟုတ်လားကိုယ်စကားကိုနားထောင်နေပြောရလို့ရှိရင်ကိုယ်လေးစားတယ်တန်ဖိုးထားတယ်ကိုဝန်းကျင်ကကိုပြောလိုက်ရင်ပြီးတယ်ဒါလည်းပဲအလွန်လိုအပ်တာနော်ကိုပြောရင်မပြီးဘူးကိုတန်ဖိုးလည်းမထားဘူးအမြဲတမ်းထင်သေးနေဆိုတော့ဘာဖြစ်ပြီတုန်းနေရတာအမြဲတမ်းအကုသို့ပဲဟုတ်တယ်မဟုတ်လားဘယ်သူမှမကြိုက်ဘူးဒီဟာကိုနော်ဒါကြောင့်ကိုရဲ့ဒီကိုဝန်းကျင်ရဲ့အပေါ်မှာနော်အရာရောက်မှုပေါ့လွှမ်းမိုးနိုင်မှုပေါ့ကိုမေတ္တာတရားနဲ့နော်လေးစားတဲ့ချစ်ချင်းတရားနဲ့ကိုပြောတာပြီးတယ်ဆိုတော့အကျိုးရလက်လေးရလဲဒါလောကီရှုတော့ကြည့်ရင်တန်ဖိုးရှိတယ်လို့ဆိုရမှာဟုတ်လားအဲ့ဒီလိုမျိုးအာယုဝန္ဒဒုက္ခဗလာအာဓိပတိယ၅မျိုးမှာနော်ဒါနပါတဲ့နတ်ကဒါနမပါတဲ့နတ်ကိုလွှမ်းမှုပြီးတော့တည်တယ်တာမြတ်စွာဘုရားအသုံးလုံးလေးဟုတ်လားတခါအဲ့ဒီနတ်တွေသေးသွားလို့လူဖြစ်ပြီးဟေးဆိုရင်လည်းပဲလူချင်းမတူဘူးတဲ့ဒါနပါတဲ့လူကဒါနမပါတဲ့လူထက်ဒီ၅မျိုးမှာပါတော့ตาနေတယ်ထပ်ပြီးတော့မေးတယ်အသေးစိတ်အဲ့ဒီလူနှစ်ယောက်တန်ဝေကားရလို့ယဟန်ပြုဟုတ်လားယဟန်ဖြစ်ပြီဆိုတော့သူတို့ယဟန်နှစ်ပါတူသလားဗျာဆိုတော့မတူဘူးတဲ့ဟောသူကြတော့အကျိုးကျေးဇူးလေးကတမျိုးပြောတယ်အာယုဝနာဒုက္ခဗလာလို့မပြောဘူးသူကြတော့ဘယ်လိုပြောတော့ဆိုတော့ဒါနပါတဲ့ယဟန်ကတဲ့နော်အတောင်းမှန်ခံရပြီးတော့ပဲစွမ်းသင်္ကန်းကြောင်းဆေးကိုပုံးဆောင်ရတယ်ဒီဆွမ်းလေးဖုံးပေးပါဗျာ။နောက်ဒီသင်္ကန်းလေးကိုဝတ်ပေးပါဗျာ။ဆိုလိုတာကပစ္စည်းလေးပါးနဲ့ပတ်သက်ပြီးတော့အလွန်ကိုချမ်းသာတယ်ပေါ့။ခုမှကြောက်ကြတောင့်တနေရတာမရှိဘူး။နော်။ပေးတဲ့ပုဂ္ဂိုလ်အကိုပဲတကယ်ကိုတောင်းတမှန်မှန်နဲ့နောက်စားစီခြင်းလွန်းလို့ဝတ်စီခြင်းလွန်းလို့နေစီခြင်းလွန်းလို့ဟောအဲ့လိုမျိုးလား။နော်ဆွမ်းသင်္ကန်းကြောင်းစေးဒါဘုံကအနှစ်ချုပ်ပြီးတော့ပြောတာဟုတ်လား။အဲနောက်တစ်ခုကဘာလို့ဆိုတော့ချစ်ခင်မျက်နှာမှုဖြင့်ဆက်ဆံခံရတယ်တဲ့အဲ့ဒါလေးကိုလည်းသဘောကျတယ်ဒါကတော်တော်ဟိုစိတ်ထဲမှာအကုသို့နည်းเสียအနေထားလေးတစ်ခုပေါ့နော်ကိုဝန်းကျင်မှာရှိတဲ့လူတွေကကိုယ့်ချစ်ခင်မျက်နှာမှုမရှိဘူးခုနကတော့အာရိပတိယနဲ့ခတ်ဆင်ဆင်ပါပဲနောက်ကိုယ်တန်ဖိုးထားမှုလေးစားမှုမရှိဘူးဆိုလို့ရှိရင်ကိုဘလို့ခံစားရမှာတော့ဟုတ်တယ်မဟုတ်လားအဲ့တော့ဒါနပါတဲ့ယဟန်ကနော်ဆွမ်းသင်္ကန်းကြောင်းစီပစ္စည်းလေးပါးမှလည်းပဲအတောင်းမှန်ခံပြီးတော့မှပဲသုံးဆွဲရတယ်သုံးဆောင်ရတယ်။တာရင်မကဘူးသူနေဝင်ချင်းမှရှိတဲ့နောက်ပုဂ္ဂိုလ်တွေရဲ့ချစ်ခင်မှုမျက်နှာမှုလေးစားမှုနဲ့ဆက်ဆံတာကိုလည်းခံရ၏တဲ့။အဲဒါတွေကအကုန်လုံးကသဘာဝတရားတွေပဲတကယ်တမ်းကအဲ့လိုလေဖုံဖုံကမြင်တတ်စေခြင်းတယ်ဟုတ်လား။ဒီပေးတယ်ကန်းတယ်လှူတယ်တန်းတယ်ဝေးနိုင်တယ်မျှနိုင်တယ်ကိုင်ချမ်းသာပါစေလို့မုံမြတ်တဲ့စိတ်ကလေးနဲ့ပေးလိုက်တယ်ဆိုတာအလွန်ကောင်းတဲ့ဓာတ်တတိလေးကိုယ်စိတ်ထဲမှာဖြစ်သွားတာပဲဒါပဲဟုတ်လားအဲ့ဒါအနှစ်သာရပဲเนาะအဲ့ဒီဓာတ်တတိယပဲအကျိုးဆက်တွေကိုဆက်လက်ပြီးတော့ဖြစ်ပေါ်နေစေတာเนาะတတ္တဝါတွေကံစီမံရခံရတယ်ဆိုတာဒါပဲအဓိကဟုတ်တယ်မဟုတ်လားเนาะကိုယ်စိတ်ဓာတ်နဲ့တန်နဲ့အကျိုးရလက်တွေကိုဖုံးဖုံးတော့ရရှိတာပဲတကယ်တမ်းကနောင်လဲအဲ့ဒီတိုင်းသွားမှာပဲဒါလောကကြီးရဲ့အမှန်တရားပဲဟုတ်လားဒါကြောင့်တရားထဲမှာအကောင်းဆုံးကတော့เนาะကံရဲ့အကျိုးစဉ်းစားပါဟုတ်လားကိုစေနာနဲ့တန်တာကိုရမှာဒီအခြေခံလေးကတော့အမြဲတမ်းပါတဲ့နေတတိထားမိဖို့ပေါ့နော်ဘုံဘုံတို့မတိဘူးတော့မဟုတ်ဘူးတိတယ်
လက်မခံဘူးမဟုတ်ဘူးလက်မဟုတ်ဘူးလက်ခံတယ်ဒါပေမဲ့ဘုံဘုံတို့မှာကြီးမားတဲ့အပြစ်ကမေးလျော့နေတာပေါ့နော်မေးလျော့နေတော့မသိသလိုဖြစ်ပြီးတော့တခါတလေစေယုံမာလေးမွေးတယ်စေယုံမာမမွေးအောင်တော့မှစေကောင်းဖြစ်အောင်တော့မလုပ်ဘူးဟောအဲ့လိုရှိသေးရနော်တရားအစစ်စစ်ပေါက်ပေါက်ပြောရင်အလွန်ကောင်းတယ်ဟုတ်လားစေယုံမာတော့မွေးနေတာတော့မဟုတ်ဘူးဒါသိဟာအဆင်ပြေတဲ့စိတ်တွေဖြစ်အောင်လှုပ်လားဆိုတော့လည်းမလုပ်ဘူးဒီတိုင်းပဲပုံတော်ကျော်နေနေတာပေါ့နော်အစင်းမြင့်တဲ့စိတ်တွေထဲမှာတော့ပညာကတော့အမြင့်ဆုံးပေါ့ဟုတ်လားသွားရမှာလေကိုယ်စိတ်ကိုမြင့်တဲ့မြင့်အောင်လောက်ရမှာအဲ့ဒီစိတ်ရဲ့အကျိုးဆက်ကိုပဲကိုရမှာတကယ်တမ်းကဟုတ်တယ်မဟုတ်လားအင်းအခုဒါဒါနရှုတော့မှာပဲကြည့်ပြီးတော့ပြောတာပေါ့နော်ဒါကြောင့်မို့လို့တော့ဒါနရဲ့အကျိုးပေးကိုငါတိသလောက်တာတတ္တဝါတွေသိကြမယ်ဆိုလို့ရှိရင်တော့မပေးဘဲနဲ့စားကြမှာမဟုတ်ဘူးတို့ရဲ့စိတ်နဲ့လွန်ကိုနှမျောဝန်တိုရင်းဆိုတဲ့အညစ်အကြေးလေးပုံတော့မှာမဟုတ်ဘူးဆိုတာလေးကိုလည်းပဲအမှတ်ရစေခြင်းနဲ့အဲ့ဒါနဲ့တစ်ဆက်တည်းဒါနရဲ့အကျိုးပေးကိုဖရားသိတဲ့လောက်ကတော့ဘူးမှမသိနိုင်ဘူး။ဒါပေမဲ့ဖရားဟောဒေသနာတွေကိုလေ့လာထားမယ်ဆိုရင်တော့ဖရားဟောထားတာတွေကိုအခြေခံပြီးတော့သိတဲ့သိတဲ့တဲ့လောက်ကတော့မသိနိုင်ဘူးလား။သိနိုင်တယ်အဲ့ဒီတည်းကဒါအစိအပိုင်းလေးတစ်ခုပြောပြတာ။အဲ့ဒါကအနှစ်ချုပ်ကပါတော့ဒါနပါတဲ့တတ္တဝါနဲ့ဒါနမပါတဲ့တတ္တဝါဒူကိုမတူဘူးဆိုတာလေးပဲ။ဟုတ်လား။ဘယ်နေရာမှာမတူတာတုံးဆိုတော့၅မျိုးနော်။အာယုဝန္နာဒုက္ခဗလအာဓိပတိယ။ဟုတ်လား။နောက်ဆုံးယဟန်ဖြစ်ပြီဆိုရင်တော့မှယဟန်ဖြစ်တော့အဲ့ဒီ၅မျိုးမဟုတ်တော့ဘူးเนาะစွမ်းဆိုရင်လည်းတောင်းပန်ခံပြီးရောမှာပဲစားရတယ်စွမ်းသင်္ကန်းကြောင်းရှိ၄မျိုးနောက်ထပ်တစ်မျိုးရပါတော့မြတ်နုမှုချစ်ခင်မှုတန်ဖိုးထားမှုလေးစားမှုနဲ့ပဲပဝန်းကျင်ရဲ့ဆက်ဆံတာကိုခံရတယ်ကောင်းလိုက်တယ်ဟုတ်လားမိငုံကမဆုံးသေးဘူးသုတ်တန်ကအဆုံးသတ်နေတာဘုံကမိငုံနောက်တစ်ခုကျန်သေးတယ်အဲ့ဒါဘာလို့ဆိုအဲ့ဒီယဟန်တပါတရားအားထုတ်လို့အရတမညာတပူညာလို့ယဟန်တာဖြစ်သွားကြပြီဆိုတော့တဲ့နော်ဝိမုတ်တိဒုက္ခနိဗ္ဗာန်ချမ်းသာသူတို့ရပြီပေါ့နော်အဲ့ဒီအချိန်ကြတော့မြတ်စွာဘုရား क्वे ပြပါသလားတဲ့ဒါနပါတဲ့လူနဲ့မပါတဲ့လူအဲ့တော့မြတ်စွာဘုရားအဲ့ဒီအချိန်ကြတော့မ क्वे ပြတော့ဘူးတဲ့။နော်ဒါနပါတဲ့လူမြင်တဲ့နိဗ္ဗာန်ကလည်းဒါပဲ။ဒါနမပါတဲ့လူမြင်တဲ့နိဗ္ဗာန်ကလည်းဒါပဲ။ဟုတ်လား။အဲ့အဲ့ဒီကြတော့မ क्वे ပြတော့ဘူး။သို့တော့အဲ့ဒီကလည်းပဲဘယ်တော့မှဖုံဖုံတို့မှရောက်မယ်ဆိုတာမသိသေးဘူးလေ။ဟုတ်တယ်မဟုတ်လား။ဒါကတော့ကိုယ့်ရဲ့အာထုံမှုဘောအခြေခံမူတည်ပြီးတော့ရောက်မှာပေါ့။နော်အခုအချိန်နေ့တိုင်းကြည့်ရတာတော့နီးမလို့ထင်လား။ဝေးမလို့ထင်လား။ဝေးမလို့ထင်တယ်အဲဝေးမလို့ထင်မှတော့ထင်တာတောင်ဝေးမလို့ထင်နေတယ်ဆိုမှတော့ဝေးမှာတော့သေချာတလောက်ရှိနေနီးမလို့ထင်တာတောင်ဝေးနိုင်သေးတာလေဝေးမလို့ထင်နေမှတော့ဝေးမှာပဲလေကိုယ့်အကူနီးမယ်လို့ထင်တဲ့အနေအထားရောက်အောင်လုပ်လေဟုတ်တယ်မဟုတ်လားတော့ဒါကတော့ဘုံဘုံတော့တစ်ခါလေးသုံးသက်ကြည့်ပါလေတည့်ရ24နာရီရှိတယ်နေမှရဖို့အတွက်ဘလောက်စိတ်ကူတော့တစ်ခါလေးတစ်ချက်ကလေးတောင်စိတ်မကူတာရှိတယ်တရားအထုတ်တာတောင်တစ်ခါလေးနေမှရခြင်းနဲ့စိတ်မပါဘူးအမှတ်တမဲ့သွားအထုတ်တာရှိတယ်ဟုတ်လားနိဗ္ဗာန်ကိုလိုချင်တဲ့စိတ်နိဗ္ဗာန်ကိုရချင်တဲ့စိတ်ဒုက္ခငြိမ်းချင်တဲ့စိတ်ဆိုတာတောင်သိမ့်မပါဘူးအလုံးနေကြမလို့လှုပ်လိုက်အောင်ပဲစိတ်ကလေးချင်မှနည်းနည်းမှချမ်းသာပါသေးတော့ဆိုတော့ဟိုရည်ရွယ်ချက်ကိုအစပြီးတော့ပြောညံ့နေတာလေးကိုထောက်ပြချင်တာပါဟုတ်လားအဲ့တော့ပြောရင်တာပါတော့နောက်ဆုံးယန္တာဖြစ်သွားတော့မှပဲနော်ဒါနပါတဲ့တရားနဲ့မပါတဲ့တရားဘာဖြစ်သွားလဲတူသွားတာအဲ့ဒီကြရင်တော့သူကထူးခြားမှုမရှိဘူးပေါ့နော်အဲ့ဒီမရောက်ခင်လောကီလိုဖြတ်သန်းရတဲ့ကာလတွေမှာဘုံဘုံတို့မှာဘာမှမတူနိုင်ဘူးအဲ့တော့ဒါရိုးသားလာဝန်ခံရင်လော်ဂီဆိုတာလည်းပဲကင်းလို့ရတလားပြန်တော့လော်ဂီထဲမှာပဲနေတာပါပဲပြောရရင်ကင်းလို့မရတာမဟုတ်အဲ့ဒီထဲမှာကိုနေနေတာဟုတ်လားအဲ့ဒီလူရင်ဆန္ဒတွေမရှိဘူးလားရှိတယ်အဲ့ဒီကိုယ့်ရဲ့လူရင်ဆန္ဒတွေကိုဘယ်ဟာကဖြည့်ဆည်းမှာလုံးဆိုရင်အဲ့ဒီမုံမြတ်တဲ့ကောင်းမှုတွေကဖြည့်ဆည်းမှာအခုအဲ့ဒီကောင်းမှုတွေကဘာကိုဆောင်ပေးပြီးတော့ပြောနေတာတော့ဒါနာကောင်းမှုကိုဆောင်ပေးပြီးတော့ပြောတာဟုတ်လားအဲ့တော့ပြောရင်တာလေးစီစဉ်ထားတာလေးဏိကုံးပိုင်းရောက်လာပြီ3-4မိနစ်လောက်ပေါ့နော်အဲ့ဒါကဘာလဲဆိုတော့ဒါကတော့နောက်တပတ်နေရင်ကထိန်တရားလေးထပ်ဟုံးမယ်အဲ့ဒီကြာရင်လည်းထပ်ပြောအောင်မယ်အဲ့ဒီကထိန်တရားဓမ္မတွေဟုတ်လားအဲ့ဒါကရန်ကုန်ကျောင်းအတွက်လှန့်ဟောရမှာဟုတ်လားနော်အဲ့ဒါကဘာလဲဆိုတော့ဘလူးကောင်းမှုပဲလှုပ်လှုပ်အယုတ်အလက်အမျက်ဆိုတာရှိတယ်ဆိုတဲ့အသည့်ကလေးကုသိုလ်ကောင်းမှုလှုပ်တိုင်းလေးမှာတတိယမိဖို့နည်းနည်းအရေးပါတယ်လို့ဖုံဖုံစီထဲမှာယုံကြည်ထားလို့ပြောတာပေါ့ဟုတ်လားနော်ဘယ်ကောင်းမှုကိုပဲလှုပ်လှုပ်ယုံညံ့တဲ့ကောင်းမှုရှိတယ်အလေအလက်ကောင်းမှုရှိတယ်အမြင့်မြတ်ဆုံးကောင်းမှုရှိတယ်အလုတ်တိုင်းအလုတ်တိုင်းမှာအဆင့်၃ဆင့်ရှိနေတယ်အဲ့ဒါအဲ့လိုဆိုတော့ဒီဌာနကောင်းမှုပြုတဲ့နေရာမှာလည်းပဲအယုတ်အလက်အမြတ်ကရှိနေတယ်တော့အယုတ်အလက်အမြတ်မှာဘယ်ဟာရချင်းလဲလို့မေးရင်ဘယ်သူဖြစ်ဖြစ်မဆိုင်မဲ့တော့အမြတ်ဆုံးမရချင်တာလို့ပြောမှာပဲရလဲရချင်မှာပဲဒါပေမဲ့ရချင်တိုင်းရသလားဆိုတော့ဘယ်ဟာမတုံးလုတ်တလို့ရမှာနော်အဲ့တော့ကိုကလုတ်တက်ဖို့မလိုဘူးလားလိုတယ်နော်အမျက်ဆုံးကိုရခြင်းအမျက်ဆုံးကိုရအောင်လှုပ်တက်ဖို့လိုတယ်အဲ့ဒါကိုမြတ်စွာဘုရားသင်ပေးသွားတာပေါ့နော်အဲ့တော့ဒါလေးကအကျဉ်းမြင့်လေးပဲပြောမှာပဲနော်ဟိုတိပိသားလေးကိုသတိပေးတဲ့သဘောကတိတော့တိကြပိသားပဲ
เนาะตลอดเตียတွေဟာတော့အများသူကတော့3ပေးစကားပဲဟုတ်လားရပြီနားလည်ပြီးသားလေးကိုမမေ့အောင်ပြန်စဉ်းစားမိအောင်ပြောကြရတာများပါတယ်ဟုတ်လားအဲ့တော့အယုတ်ဆိုတာဘာလဲတဲ့ယတ္တကာမတာရတယ်เนาะအချံရံအကျော်စောနာမည်ကြီးမှုကိုလူတော်ကိုသူများသိစေခြင်းမှုဟုတ်လားအဲ့ဒီလိုမျိုးအကျော်စောကိုလိုလားတောင့်တပြီးတော့ပုတိတံဖြစ်စေခဲ့သည့်ရှိသောဟီနံအယုတ်ဒီယတ္တကာမတာယပုတိတံဟီနံ ਨੇ ဟောနော်ငါဒီလိုလုပ်တယ်ဆိုတာသူများသိပါစေသူများသိစေခြင်းနဲ့စိတ်နဲ့လုပ်တာပုထုဇဉ်တွေမှာအဲ့ဒီစိတ်ကအရန်ကြောက်မက်စရာကောင်းလောက်အောင်စွဲနေရနော်ဘာလေးလှုပ်လှုပ်ပဝင်းကျင်ကိုဘာဖြစ်သလဲသိစေခြင်း ਨੇ ဒါကြောင့်ဘုံဘုံစာလေးတစ်ပုဒ်ရေးထားတော်တော်များများအဲ့ဒါလေးကိုနော်ဟိုဘလို့ပြောမလို့တင်ထားရတာရှိတယ်ပါတယ်တော့နော်ကိုအကြောင်းသူများသိအောင်လုပ်နေရတယ်ကိုအကြောင်းကိုဘာမှမသိလိုက်ဘူးဆိုတော့ဘဝအဲ့တိုင်းပဲသွားနေရနော်နော်ကိုအကြောင်းပါတော့သူများသိစေခြင်းနဲ့ကိုအကြောင်းကိုသိအောင်လုပ်တာအသိမရှိဘူးတရားထုတ်တာကိုအကြောင်းကိုသိအောင်လုပ်တယ်ဟုတ်လားကျန်တာတွေကပါတယ်အများစုကဟာသူများသိအောင်လုပ်နေတာနော်အတ္တသဘောပေါ့နော်ငါရှိနေတယ်ဆိုတာတော့ဘလူနီးလေးနဲ့ပဲသူများသိစေခြင်းနဲ့အခု Facebook ဆိုတာကြီးပေါ်လာတော့ပိုတောင်းထင်ရှားသေးတယ်ဟုတ်လားသူများသိစေခြင်းနဲ့ဆိုတာကြီးဟုတ်လားเนาะသူများသိသိချင်းတဲ့စိတ်နဲ့လို့ရင်ပါတယ်တော့ဟီနာเนาะယုံညံ့တဲ့ဒါဒါနရေအဲ့လိုမတွေးနဲ့ကျန်တဲ့အလုပ်တွေလည်းပဲအဲ့ဒီစီကံတိုင်းသွားတာเนาะဒီလပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဘယ်ကောင်းမှုပဲဖြစ်ဖြစ်သူများသိသိချင်းတဲ့စိတ်နဲ့လို့ရင်အဲ့ဒါပါတော့ယုံညံ့တဲ့ကောင်းမှုပဲဖြစ်တယ်ကောင်းမှုတော့ကောင်းမှုပေါ့အစင်မမြင်ဘူးပေါ့ဆိုလိုတာဟုတ်လားနောက်အလေလက်ဆိုတာပါပြောတာပုံညာဖလကမ္မတာယကောင်းမှုရဲ့အကျိုးပေးကိုလိုချင်တဲ့စိတ်နဲ့ပုတိတံဖြစ်စေခဲ့သည့်ရှိသောမရှိမှအလေလက်တယ်။နော်သူကတော့အလေလက်လောက်ချိတ်တယ်။အခုဘုန်းဘုန်းတို့ပြောနေတာကောင်းမှုရဲ့အကျိုးဆက်တွေကိုပြောနေတာ။ဟုတ်လား။ကောင်းမှုရဲ့အကျိုးဆက်ကိုမရချင်တဲ့စိတ်ရှိဖို့ဆိုတော့တိတ်မလွယ်ဘူးနော်ဒီဥစ္စာ။ဟုတ်လား။အချမ်းရံကိုနမကြီးမှုကိုရချင်တာတဲ့တော့သူကပါတော့အဆင့်မြင့်တယ်။ဟုတ်လား။ဒါပေမဲ့သူလည်းအလေလက်ပဲရှိသေးတယ်တဲ့။နော်။အဲ့လိုဆိုရင်ဘုန်းဘုန်းတို့ကအမြင့်မားဆုံးကိုရအောင်ဘယ်လိုသွားမှာတော့ဣဒံဤမှုသည်ကတ္တပ္ပမေဝကတ္တပံဧဝပြုသင်ပြုတိုက်တဲ့အမှုလို့နော်စိတ်ထဲမှာအဲ့လိုနှလုံးသွင်းပြီးတော့အရိယဘာဝမြင့်မြတ်တဲ့အရိယသူတော်ကောင်းတို့ရဲ့အလေးအလာကိုနော်နေတာယအမိပြုပြီးတော့ပုတိတံဖြစ်စေခဲ့သည့်ရှိသောပဏိတံအမျက်ဒီ။ဩဒီအလုတ်ကမြင့်မြတ်တဲ့အလုတ်လှုပ်တင်တဲ့အလုတ်လှုပ်ထိုက်တဲ့အလုတ်တကယ်တန်ဖိုးရှိတဲ့အလုတ်မြင့်မြတ်စင်ကြယ်တဲ့အရိယသူတော်ကောင်းကြီးတွေလှုပ်သွားတဲ့အလုတ်နော်တန်ဖိုးရှိတဲ့မြင့်မြတ်တဲ့လူတွေလှုပ်တဲ့အလုတ်ဒါကြောင့်လှုပ်တင်တယ်ဒီအလုတ်ကဟုတ်လားအဲ့လိုလှုပ်တင်တယ်ဆိုတဲ့အမြင်နဲ့လှုပ်တင်လို့ကိုလှုပ်တာဆိုတဲ့စိတ်ထားမျိုးနဲ့လှုပ်လို့ရှိရင်တော့အဲ့ဒါပါတော့အမြတ်တဲ့အဲ့တော့သူများတီတီမတီတီဒီဟာရဲ့အကျိုးဆက်ရရမရရသူကအလွန်ရှင်းတာပေါ့နော်အဲ့တော့တကယ်တမ်းကဖုံဖုံတို့ကလောဘကိုပဲခွာလိုက်တဲ့သဘောပါပဲဟုတ်လားတေချာစဉ်းစားနော်ဒီဥစ္စာလေးကနော်ကိုလှုပ်တာသူများတီတီခြင်းတယ်ဆိုတော့လဲလောဘတစ်မျိုးပဲဟုတ်လားသူကဘလို့ပြောရအောင်ဘာမှအကောင့်အထည်တောင်သိရှာလို့မရတာကြီးကိုရကျင်တာ तू ကတော်တော်ပိန့်တဲ့လောဘလို့ပြောရမှာဒါဒီအဲ့ဒါကိုပဲရကျင်နေကြတာဟုတ်လားကောင်းမှုရဲ့အကျိုးဆက်ကိုလိုချင်နေဆိုတာလဲပါတော့လောဘပဲအဲအဲ့ဒီလောဘကနည်းနည်းသဘာဝကျသေးတယ်နော်နာမကြီးမှုကိုလိုချင်တဲ့လောဘကသဘာဝတောင်သိမကျဘူးလို့ပြောရမှာဟုတ်လားအဲ့တော့တကယ်တမ်းကဘုံဘုံတို့ရကျင်တာတွေကလိုချင်တဲ့လောဘကြောင့်ရတာလားရစရာအကြောင်းတရားကိုလှုပ်ထားလိုက်လို့ရလာတာလားဒါကိုဘုံဘုံတို့ကတိတိချာချာစဉ်းစားလိုက်လို့ရှိရင်လောဘကအပူကြီးဆိုတာကိုနားလည်သွားနိုင်တယ်။လိုချင်လို့ရတာလား၊ရတဲ့ရရှိအောင်လှုပ်ထားလို့ရတာလား။ရတဲ့ရရှိအောင်လှုပ်ထားလို့ရတယ်နော်။အဲ့တော့ရတဲ့ရရှိအောင်ကိုကလှုပ်ထားတယ်ဆိုလို့ရှိရင်ရမှာပဲလေ၊ရချင်သည်ဖြစ်စီမရချင်သည်ဖြစ်စီ။ဟုတ်လား။ဟောငေဥသီးကိုစားလိုက်တယ်ဆိုရင်ဆက်ချင်သည်ဖြစ်စီမဆက်ချင်သည်ဖြစ်စီစက်မှာပဲငေဥသီးကသူဆက်ချင်သည်လားမဆက်ချင်သည်လား။ဘာမှသူ့မှာစဉ်းစားတဲ့သဘောရှိတာမဟုတ်ဘူး။ဒါကလေးမတော်လို့စားမိတယ်။သူကတော့အလိုက်ကန်းဆိုးမသိဘူးလေ။ဆက်ရရှိရင်ဆက်ပလိုက်တာပေါ့နော်။ဟုတ်လားအဲ့လိုပဲကုသိုလ်ကောင်းမှုကကောင်းကျိုးချမ်းသာကိုပေးတဲ့နေရာမှာကိုကကောင်းကျိုးချမ်းသာကိုရကျင်တဲ့လောဘကြောင့်ကုသိုလ်ကပေးတာလားမဟုတ်သူ့ရဲ့ပင်ကိုသဘောကိုကပေးတာအဲ့တော့ကိုကဂျားတဲ့ကရကျင်နေတဲ့စိတ်ကြီးကဘာဖြစ်နေတော့အပူဖြစ်နေတဲ့အပူမှသူကအနှောင့်ယှက်သဘောအနေနဲ့ပိုးနေတာအညစ်အကြေးသဘောအနေနဲ့ပိုးနေတာဟုတ်လားဒါကြောင့်ကောင်းမှုရဲ့အကျိုးဆက်ကိုရကျင်တဲ့စိတ်မထားရဘူးဆိုတာကမထားရင်ရပါမလားလို့မစိုးရင်နဲ့မထားမှပိုးရမှာသူကဟုတ်လားအဲ့ဒီမထားတာကိုကစားကောင်းမှုတမျိုးထက်ဖြစ်နေတယ်လို့ဦးဇင်းကတော့အဲ့လိုမြင်တယ်။မရချင်ဘူးဆိုတာကိုကစားမုံမြတ်တဲ့စိတ်ဖြစ်သွားပြီလေ။ဟုတ်လား။နောက်ဆုံးနိဗ္ဗာန်ချမ်းသာဖို့ပဲတောင့်တတယ်။ဘဝတန်တရားဒုက္ခပဲ။ဒီဟာတွေကဘာဘူးမှမရချင်ဘူးဆိုရင် तू ကအဲ့ဒါအဲ့စိတ်ကအလွန်အဆင့်မြင့်တဲ့စိတ်ဖြစ်သွား။အဲ့ဒီဘာဘူးမှမရချင်လေလေရလေလေပဲ။မရချင်လေလေရလေလေဆိုတဲ့စကားကလည်းပဲအလွန်ပြောချင်တယ်ဖုံဖုံက။ဟုတ်လား။
ဘာဘူးလို့ပြောရင်တော့ဆိုတော့အခုလောကမှာကြည့်ဟာလူချင်းတာတွေသိမ့်များနေလောဘတွေသိမ့်ကြည့်နေဆိုမပေးချင်ဘူးဗျာလောဘရတာကိုတအားတဲ့သဘောရှိတယ်ဆိုတာလေးကိုဒါအပေါ်ရင်မြင်ကြည့်တာလက်တွေ့လေးကိုပြောကြည့်တာဟုတ်လားဘာမှသိမ့်မရချင်ဘူးမလိုချင်ဘူးဆိုရင်ပေးချင်ကြတယ်ကိုလည်းအဲ့ဒီအတိုင်းပဲဟာသိမ့်မရချင်ဘူးဆိုရင်မရချင်ဘူးဆိုမှရော့ပါရော့ပါနဲ့အတင်းပေးချင်တယ်ဟာဟိုဟာရချင်ဒီဟာရချင်ဆိုဘာဖြစ်တော့အမြင်ကက်လာမပေးချင်ဩစိတ်ရဲ့သဘောကလည်းတကယ်ဆိုရချင်တယ်ဆိုရင်ပေးလိုက်ဖို့ကောင်းတာပေါ့နော်သူရချင်တာလေးရသွားပါစေအဲ့လိုမဟုတ်ဘူးရချင်တယ်ဆိုရင်ဘာတော့မပေးချင်ဘူးမရချင်ဘူးဆိုရင်ပေးချင်တယ်သဘောလေးကိုပြောပြတာပါဘုံဘုံကဟုတ်လားအဲ့လိုပဲလိုချင်တယ်လုံးမလဲအခုဘာဖြစ်တော့မြတ်စွာဘုရားမြင်တဲ့အတိုင်းပြောထားတာမွေးလိမ့်မယ်ငှက်လိမ့်မယ်ရှားပါလိမ့်မယ်ဖြစ်လျာဘဝမှာလောဘဟုတ်လားသူ့ကိုဖယ်မှာအလောဘဖြစ်မှာပိုးလိမ့်မယ်များလိမ့်မယ်ချမ်းသာလိမ့်မယ်လို့ဟောထားတာမလိုချင်မှရမယ်လို့ဟောထားတာနော်လူချင်းလေးမရလေးပဲမလူချင်းလေးရလေးပဲဒါသဘာဝတရားရဲ့ဏိယာမနော်ဒါကိုမြင်ရမယ်အခုလည်းပဲဘုန်းဘုန်းတို့အမျက်ဖြစ်ချင်တယ်ဆိုရင်ဘာကိုပယ်ရမှာနော်လောဘကိုပယ်ရှားထားတာနော်ကိုလှုပ်တာသူများသိသိချင်းတဲ့လောဘလည်းမပါနောက်ဆုံးဘယ်အထိတောင်လောဘကိုပယ်ရမလို့သူကကောင်းမှုရဲ့အကျိုးကိုရချင်တဲ့စိတ်တောင်မရှိသေးရဘူးအဲ့ဒီကြတော့မှဘယ်ကိုကူးသွားမှာတော့အမျက်ဆုံးကိုကူးသွားမှာဟုတ်လားဒါလှုပ်တဲ့လှုပ်ထိုက်တဲ့အလို့ပြောရလို့ရှိရင်ကောင်းကျိုးချမ်းသာကိုမရသေးဘူးဆိုရင်တောင်လှုပ်အောင်မယ်ဆိုတဲ့စိတ်ထားမျိုးပေါ့လှုပ်တဲ့လို့ကိုလှုပ်တာမြင့်မြတ်လို့ကိုလှုပ်တာเนาะဒါလှုပ်မှเนาะနောက်ဆုံးနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုရမှာတတော်ကောင်းကြီးတွေလှုပ်သွားတာဆိုတဲ့တကယ်အမြင်မှန်နဲ့လှုပ်သွားတဲ့အလုံမျိုးပေါ့เนาะဒါကတော့ဏိဂုံးပိုင်းလေးပေါ့ဟုတ်လားဒါကြောင့်ကိုလှုပ်တဲ့အလုပ်ကိုအတူတူဖြင့်ဒီအချိန်မှာတော့ဒါဒါနာကောင်းမှုနဲ့ပတ်သက်ပြီးတော့စဉ်းစားဖို့ပေါ့เนาะအမျက်ဆုံးဖြစ်အောင်ဘယ်လိုလုပ်မလို့တတော်ကောင်းကြီးတွေရဲ့အမှုအကျင့်လှုပ်တဲ့လှုပ်ထိုက်တဲ့အလုံးဆိုတဲ့ခံယူချက်နဲ့လှုပ်သွားတာပေါ့ဟုတ်လားအဲ့လိုဆိုရင်ဘုန်းဘုန်းတို့ပြောရင်ဒါလေးတွေတော်တော်လေးပြည့်စုံသွားပြီနော်မိနစ်50လောက်တောင်ရှိမိနစ်50လောက်တောင်ရှိသွားပြီနဲ့တူအဲ့တော့ဘုန်းဘုန်းတို့ရေသက်ချအမျှဝေကြရအောင်ဟုတ်လားအဲ့တော့ဒီတရားနာရင်းနဲ့စိတ်ထဲမှာကိုလှုပ်လိုက်တဲ့ဒါနာကောင်းမှုတွေနဲ့ပတ်သက်ပြီးတော့ဝမ်းမြောက်မှုဝမ်းသာမှုခွန်အားတွေတော့ကြည်နူးမှုခွန်အားတွေလည်းအများကြီးဖြစ်ကြမယ်လို့ယုံကြည်ပါတယ်ဟုတ်လားအဲ့ဒါကောင်းမှုကိုပို့ပြီးတော့နော်အဖြစ်စီတော့ကြီးမားစီတယ်ပို့ပြီးတော့အကျိုးပေးကိုထက်သန်စေလိမ့်မယ်ပေါ့ဟုတ်လားဒါကြောင့်အဲ့လိုတွေဖြစ်အောင်လည်းပဲတရားကိုဟောကြရတာနားကြရတာအဲ့တော့ဒီနေ့ပြုထားတဲ့ကုသိုလ်ကောင်းမှုအထူးသဖြင့်နော်ကထိန်အလှူဒါနနော်ဒါကိုအကြောင်းပြုပြီးတော့ဒါတန်ခါတော်လေးနော်အခြေအနေရအကြောင်းကိုမပင့်နိုင်မိမယ်လို့လည်းပဲပုံမှန်တို့အကုန်လုံးနော်ပင့်တန်ခါနေနဲ့ကွဲဝေးပြီးတော့လှူရမှာတွေရှိပါတယ်နော်အကုန်လုံးနော်ကိုလှုပ်ထားတဲ့ကုသိုလ်ကောင်းမှုအစုစုတို့သည်အမေညာပုံညာမျက်နှာပံကိုအမျက်မှောက်ပြုဖို့အတွက်ကြီးမားတဲ့တွန်းအားဖြစ်ပါစေအကျိုးကျေးဇူးပြုပါစေလို့အိမ်ပါချမ်းသာကိုဆုတောင်းရမယ်ပြီးရင်နော်ကွယ်လွန်ပြီးဖြစ်ကြတဲ့ပိုးပွားမိပါဆွေမျိုးသားချင်းအစာထားကိုစောင်းနှမများအစာထားအာလုံသောတတ်တော်အနန္တကုသိုလ်ကောင်းမှုရဲ့အဖို့ပါကအညီအများရပြီးတော့ချမ်းသာကြပါစေလို့စေနာမေတ္တာရှိထားပြီးတော့အမြတ်တမ်းပေးဝေးကြနော်ဒကာကြီးဥညာဝင်းတို့ဒကာကြီးတော်များများအဲ့တော့ညီကောင်မောင်နှမတွေအကုန်လုံးအိမ်ကနေနာယူနေကြလိမ့်မယ်လို့ဘုန်းဘုန်းတို့အားလုံးပါတယ်သိထားပါတယ်အဲ့တော့အားလုံးလိုက်ပြီးတော့ဆိုကြမယ်အများအတန်းပေးဝေကြမယ်နော်အရှင်ဖေယားဖေယားတပည့်တော်တို့သည်ယနေ့ယခုပြုလုပ်အပ်သောကတိနာစီဝရဒါနကတိန်လူတော်မင်္ဂလာထိုကတိန်လူတော်မင်္ဂလာကိုအကြောင်းပြု၍အချံရန်အနေဖြင့်လူတန်းညာရသောဒါနာကုသိုလ်ဆောက်တည်ကြရသောသီလကုသိုလ်တရားတော်မြတ်ကိုနာယူကြရသောဓမ္မတဝနာဘာဝနာကုသိုလ်ဤကဲ့သို့ညာမြတ်သောကုသိုလ်ကောင်းမှုအဆုစုတို့ကိုပြုလုပ်ကြပါကုန်၏အရှင်ဖေယားဤကောင်းမှုဤကုသိုလ်တို့ဤစွမ်းတတ္တိကြောင့်မဲ့ညာဖူညာမျက်နှိပ်ပါကိုလင်းမြန်ထုတ်ချက်မျက်မှောက်ပြုပါရစေသာအရှင်ဖေယားဤကောင်းမှုဤကုသိုလ်တို့ဤအဖို့ပါကကိုအသက်ထင်ရှားရှိမရှိဖြစ်ကုန်သောဘိုးဘွားမိဘ
ဆွေမျိုးသားချင်းတို့အားအစာထား၍31ဘုံကျင်လီကုန်သောတတဝအနန္တတို့အားအညီအမြကုသိုလ်ပါကပေးဝေငှပါ၏အမြရကြ၍ကိုယ်စိတ်နှဖျားကျမ်းမာချမ်းသာကြသည်ဖြစ်ကြပါစေတော့ကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓု